ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာတက်ကသိမ်းခဲ့တဲ့ဥယျာဉ်မြေတွေကိုလေယာဉ်မြေစုံစမ်းစစ်ဆေးရေးကော်မရှင်ကတွားရောက်စစ်ဆေးပြီးပေမဲ့မူလပိုင်ရှင်တွေလက်ထက်ပြန်လည်ပေးအပ်တာမရှိသေးပါဘူး။ခွန်ဘက်သာသတင်းပေးပို့ထားတယ်ခင်ဗျာ။ရခိုင်ပြည်နယ်တန်တွဲမြို့နယ်မြပြင်းနဲ့ဂျစ်တော်ကျေးရွာမှာအသိစိတ်ခံထားရတဲ့ဥယျာဉ်မြေကိစ္စနဲ့ပတ်သက်ပြီးတန်တွဲခရိုင်မြေစည်ရင်ဦးစီးဌာနရက်ကြေအုပ်ချုပ်ရေးမှူးတွေလာရောက်စစ်ဆေးခဲ့တယ်လို့ပြည်သူ့လွတ်တော်လေယာဉ်မြေစုံစမ်းစစ်ဆေးရေးကော်မရှင်ကလည်းလာရောက်စစ်ဆေးတာတွေပြုလုပ်ခဲ့ပါတယ်။အခုလိုတက်ဆိုင်ရအဖွဲ့အသီးသီးကအခြေချင်းလာရောက်စစ်ဆေးတာတွေလှုပ်ဆောင်ခဲ့ပေမဲ့လေယာဉ်မြေတွေကိုတောင်တူလက်ထက်တရားဝင်ပြန်မပေးသေးဘူးလို့ဒေသခံတွေကပြောပါတယ်။ဒီနတ်မတော်ကြီးကတော့ကျွန်တော်တို့ဘိုးဘွားစင်ဆက်ကလုပ်ခဲ့စားသောက်ခဲ့တာပါ။ဒါပေမဲ့မကျုပ်ခင်မောင်သားရဲ့ဇနီးဒေါ်မလာတင်းကသိမ်းပြီးတော့မှလာလာသုံးစကိုထုတ်ယူသွားတာပါ။ဒါပေမဲ့အဲ့မှာပြည်နယ်ကလည်းကျွန်တော်တို့ကိုကွင်းစင်စစ်စစ်ပြီးပြီးတော့ဟိုစုံစမ်းစစ်ကော်မရှင်ကလည်းကျွန်တော်တို့ဒေါ်တော်အိမ်မောင်တို့ဥပဒေသားတို့ကကွင်းစင်ပြီးစစ်စစ်ပြီးပါပြီ။ဒါပေမဲ့အခုဒီနေ့ကျွန်တော်တို့လက်ထက်ကိုအယူဝင်ဗမာစာအုပ်စာတမ်းလွှဲပြောင်းပေးခြင်းမရှိသေးပါ။မြက်ပြင်းနဲ့ဂျစ်တော်ချေရွာထဲကနတ်တောင်နဲ့ဒေါန်တောက်တောင်ပေါ်တွေမှာဒေသခံ20ကျော်ပိုင်ဆိုင်တဲ့ဥယျာဉ်မြေဧက60ကျော်ကို2000ခုနှစ်ကတည်းကစတင်သိမ်းယူခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်တောင်သူတွေကဘိုးဘွားပိုင်မြေပြန်ရရေးအတွက်တက်ဆိုင်ရအစင်းစင်းကိုတင်ပြခဲ့ပါတယ်ဒီဥယျာဉ်တောင်ကကျွန်တော်ငငယ်တော့ပဲကျင်လည်ကျစားခဲ့တယ်တွားလာခဲ့တဲ့ဥယျာဉ်တောင်ဖြစ်တယ်အဲ့ဥယျာဉ်တောင်မှာလည်းတို့ရဲ့ဘိုးဘွားတွေတကယ်လုခဲ့ခဲ့တာမှန်ကန်လို့ကြောင့်ကျွန်တော်ဒီအုပ်ချုပ်မှုတောင်ကိုယူတဲ့အချိန်မှာကျွန်တော်ရှင်မှာတို့ရဲ့မြေမြစ်တွေကထောက်မှချက်လာတောင်းတော့တို့ဘိုးဘွားတွေတို့ဘိုးဘွားတွေလုခဲ့ပါလားလုခဲ့တာမှန်ကန်တယ်ဆိုတဲ့ကြောင့်ကျွန်တော်ထောက်မှချက်ပေးတာအသိစိတ်ခံထားရတဲ့မြေယာတွေကို2012မေလကပြည်နယ်ရဲ့ညုံကြားချက်အရတန်တွဲခရိုင်မြေစည်ရင်ဦးစီးဌာနမြို့နယ်မြေစည်ရင်ဦးစီးငါလုပ်ငန်းဦးစီးနဲ့ရကြေအုပ်ချုပ်ရေးမှုတွေလာရောက်စစ်ဆေးခဲ့တယ်လို့ပြည်သူ့လွတ်တော်လေယာဉ်မြေစုံစမ်းစစ်ဆေးရေးကော်မရှင်က2012ဒီဇင်ဘာလထဲမှာလာရောက်စစ်ဆေးမှုတွေဆောင်ရွက်ခဲ့ပါတယ်။ဒါပေမဲ့ရမြေတွေကိုတရားဝင်တောင်သူလက်ထက်ပြန်အားတာတွေမရှိတဲ့အတွက်တောင်သူတွေကရမြေတွေပြန်ရရေးအများဆုံးဆောင်ရွက်ပေးဖို့ဆန္ဒရှိနေကြတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။